ลีซาบาดงเตียชิเพนปารมีเชนปองโนขะเนี่ยยีบีซายาพุทธบาทาเนี่ยปาลีตักกะตุยตะนัมมุเสียรอจีดอกเตอร์ชินนันตกะจ้อยอลาบีဖြစ်ပါတော့จังเสียรอจีดีละกงตมาริกงปัญญากงโนโกชีมั่นอยู่ละเสียเปียไถมามูบีอุตงเนชะอยู่ชิโกปูโซกระโดจะไปลีเมียอยู่ดีซัวปัญจาอะบาติเนี่ย ယနေ့မြမတက္ကရာ2023ဆက်သုံးခုသတင်းကြော်လာစံ10ရက်ခရစ်နှစ်2024ခုနှစ်အောက်တိုဘာလ5ရက်တောက်ကြနေ့နံကျင်းပပြုလုပ်အပ်ပါသောဤကေဒေသနာနှင့်ဓမ္မပဒလေးလာမှုသင်တန်းဒုတိယနှစ်ဝက်ဤ51မြောက်နေ့သင်တန်းအားဆရာတော်ကြီးအမှုထားယူနမောတတ္တသုံးညင်ရွတ်စုပူဇော်ပြီးသင်တန်းအားဖွင့်လှစ်ပေးတော်မူပါယံ၄မြတ်ယူသေးစွာလျှောက်ထားပန်ကြားအပ်ပါသည်ခရား ဓမ္မသမ္ဗုဒ္ဓတာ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 ဓမ္မသမ
ောသံပြီးကကျောင်းမှာကောသီတောင်ကျောင်းတော်ကြီးမှာသတင်းသုံးနေတဲ့အခါအဲ့ဒီကောသံပြီးကောသီတောင်ကျောင်းကောသံပြီးမြို့ကကျောင်းမှာယဟန်းနေပေါ့နော်အာရဏဇာတာကရဟဇာတာဝိဝါရပါဏအညံ့မညံမုခတ္တတိဝိရုဒ္ဒနာဝိရန္တိတဲ့ဓမ္မတပါညင်းခုံကြတယ်ဓမ္မနဲ့တပါခိုက်ရန်ဖြစ်ကြတယ်ငင်းခုံကြတဲ့ခိုက်ရန်ဖြစ်ကြတဲ့တပန်းတပါဝိဝါဒတွေကွဲပြားပြီးတော့အချင်းချင်းနှုတ်လန့်ထိုးပြီးတော့တယောက်မကြိုက်တာတယောက်တွေပြောပြီးနေတဲ့နေကြတယ်အဲ့ဒီယဟန်တွေအချင်းချင်းနဲ့နားလည်မှုရှိရန်လည်းအာမထုတ်ကြဘူးတပန်းနဲ့တပါလည်းနားလည်မှုလည်းမရှိကြဘူးအမြင်မှန်လည်းပဲမရလာကြဘူးအဲ့တော့တော်တော်ကိုပြင်းထန်တဲ့ဝိဝါဒကွဲပြားမှုကြီးခိုက်ရန်ဖြစ်မှုကြီးဖြစ်နေရပါလိအဲ့တဲ့ခါကျတော့မြတ်စွာဘုရားယဟန်တစ်ပါးရှောက်နေတယ်ကောသံပြီးမှာရှိတဲ့ယဟန်တွေတော့ဒီလိုဖြစ်နေကြပါတယ်ဗျာဒီလိုဆိုရင်ကွာတဲ့ယဟန်တစ်ပါးမြတ်စွာဘုရားငါရဲ့စကားနဲ့အဟိတွန်ဘိတ်မမဝဆလင်းနာတေဘိကူအမန္တိခိုက်ရန်ဖြစ်နေကြတဲ့ကိုတော်တွေခေါ်လိုက်ကြဆိုတော့ဘုရားနေရာလည်းရောက်လာကြဗျာရှင်ရောက်လာကြတဲ့ခါကျတော့သူတို့ကရိုးစည်တွေပါပဲဖះရှိကိုရှ िख ိုးပြီးနေတယ်နေခိုးပြီးတော့မင်းတို့အဲ့လိုဖြစ်တာမှန်ရဲ့လားသူတို့ကလည်းမှန်ပါလေဖះတဲ့သူတို့ကလည်းမှန်ပါလေမငင်းပါဘူးဖះရှင်ကနေပြီးတော့မှန်ပါလေဆိုတော့တယောက်နဲ့တယောက်ငင်းခုံကြတယ်တယောက်နဲ့တယောက်ခိုက်ရန်ဖြစ်ကြတယ်တယောက်နဲ့တယောက်ဝိဝါဒကွဲပြားနေကြတဲ့အချိန်မှာနော်သတင်းသုံးပါအချင်းချင်းမျက်မှောင်မျက်ွယ်ကာယကံမေတ္တာတွေမေတ္တာကာယကံနေမေတ္တာဝစီကံနေမေတ္တာမနောကံနေရှေးရှုတည်နိုင်ပါဦးမလားတဲ့တယောက်နဲ့တယောက်မှသဘောထားပုံနေတဲ့ခိုက်ရန်ဖြစ်နေတယ်ဝိဝါဒဖြစ်နေတယ်ဘလို့မှကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာဆိုတာဖြစ်လာနိုင်မှာဗျာတဲ့အေးမေဖို့မဏိအရှင်ဤတော်ယဟန်တို့တင်တို့ကနော်ကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာတွေကဒီလိုအနေထားမျိုးမှာရှေးရှုမတည်နိုင်ပါဘူးလို့ဖြေတယ်မို့လားတဲ့အဲ့လိုဖြစ်ပါလေကနေသင်တို့ကဘာဖြစ်လို့တူနဲ့တူနားလည်မှုရှိဖို့ရာအာမထုတ်ကြတာလေတူနဲ့တူအမြင်မှန်ရရှိဖို့ရာအာမထုတ်ကြတာလေတူနဲ့တူဘာဖြစ်လို့အမြင်မှန်မရနိုင်ကြတာလေတောသောအဋ္ဌံသာသနာတိကုတ္တောဓမ္မနပတတိ
တော်သောအဋ္ဌာဏသာနာဒီစိတ်တည်ဆိုးလာပြီဆိုလို့ချင်းအကျိုးတရားတွေမမြင်တော့ကုတောဓမ္မနာပတိကုတ္တကောဋ္ဌဆိုတဲ့တရားတွေတွန်းမိုးလာပြီဆိုလို့ချင်းမှန်ကန်တဲ့လမ်းကြောင်းတွေမမြင်နိုင်တော့အဲ့ဒါကြောင့်မလို့သူတို့ကမမြင်နိုင်တာပေါ့နော်အေးအဲ့ဒီလိုသာမင်းတို့ဖြစ်နေကြမယ်ဆိုရင်အရှင်းများနေမယ်ဆိုရင်ဖြစ်နေမယ်ဆိုရင်တဲ့မင်းတို့ရဲ့ဘဝတစ်ချောင်းလုံးမှာအရှိန်အကြာကြီးစီပွားမဲ့သွားမယ်ချမ်းသာရမရောဖြစ်ကြလိမ့်မယ်တက်ဆက်ပြရသူတို့ပြောပြ냔ဖြစ်နေတဲ့ဘုန်းကြီးတွေပေါ့နော်ဘာဖြစ်လို့냔ဖြစ်ကြလဲလို့ဆိုတော့အဲ့ဒီဂေါတိတောင်အကြောင်းမှာယဟန်တစ်ပါးရှိတယ်တပါးကဝိနီးဝိနီးပိုင်းဆိုင်မှာကျွမ်းကျင်တဲ့ယဟန်ဘယ်အဘကဘယ်အဲဘယ်သိက္ခာပုဒ်ကဘယ်အဘတင်နေဒီမှာရေတန့်စင်ရေရှိတယ်အဲတန့်စင်ရေခွက်ထဲမှာရေကိုကိုသုံးပြီးလို့ရှိရင်ရေကိုပြောင်းရောဆေးသွားတယ်ရေကိုမှောက်သွားတယ်ပေါ့အကယ်၍ရေတွေမမဖဲနေလို့ချင်းအဘတက်တယ်အကယ်တမ်းကျတော့လက်ချမရေကြည့်မယ်ဆိုရင်ရေကြံနေရေထဲမှာအညစ်အကြေးတွေရှိနေတယ်ရှင်နေရှင်နေရေနေပေါက်နိုင်တယ်ဒါမျိုးတွေရှိတာပေါ့အဲဒါမို့လို့အဲ့ဒီလိုအနေထားမှာဂွေနီးဆောင်ပုဂ္ဂိုလ်အဲတမားကြီးကယဟန်ကဒါဒီအဘတ်တမန်သိတိတာမဟုတ်ပတိပဲရေတွေကြံနေခဲ့တော့သူကုရီတက်ပြီးတော့နောက်ခလဲကဝင်းနီးဆောင်ပုဂ္ဂိုလ်မလေးကုရီတက်တော့ဟာဒီမှာရေတွေကြံနေတယ်ဟုတ်ကတော့အဘတ်တင်တယ်အဲ့ဒါမင်းမသိဘူးလားမသိလို့ပါဗျာဒါအဘတ်တင်လာပေါ့ရေခွက်ထဲမှာရေကြံတာအဘတ်တင်တလားလို့တမားကြီးကမေးတဲ့အခါမှာအဲသူအချင်းချင်းနားလည်မှုရတယ်လို့လည်းအဲမသိမှောက်ဗျာတင့်နေတည်ဖြစ်နေမသိနေဖြစ်နေရပါလေဗျာကိစ္စမရှိတော့ဒီလိုလုပ်လိုက်ပါမယ်ပါပါဗျာဆိုတော့ပြီးသွားရောပေါ့အဲကိစ္စသူတို့နှစ်ပါးဖြည့်ချင်းသွားရောဘာမှပြဿနာတော့မရှိသေးဘူးဒါပေမဲ့ဝင်းကြီးဆောင်မထင်ပါရောအဲတပါးတိကမောတပည့်တွေရှိတယ်တပည့်တွေရှိတော့တနေရာစာချလို့ဖြစ်စေတနေရာမှာဖြစ်စေဝင်းကြီးဆောင်မထင်ရပြောတာအာတပါးတိကမထင်များကအချက်မရှိပေါ့နော်ဝိနည်းဆောင်မထေရပြောတာကဲရတာဓမ္မကတိကမထေရအချက်မရှိခုလူထဲမှာရေရင်ကျန်းနဲ့အာဘသင်နဲ့အဲ့ဒီအာဘကူလည်းဒေသနာကြားပြီးတော့မကူစားဘူးဒါလိုပြောရတဲ့သူတွေရေရှင်းမရှိပါဘူးကွာဝိနည်းမသိပါမသိတဲ့ဘုန်းကြီးဝိညာဉ်တရားသာဟောနေတာမျိုးတွေဒီမှာပေါ့အဲ့ဒါကိုဓမ္မဝိနည်းဆောင်မထေရတပည့်တွေကကြားတော့ဘုဘကဓမ္မတိကမထေရတပည့်တွေပြောမင်းတို့ဓမ္မတိကမင်းတို့ဆရာဓမ္မတိကဘာမှနားလည်တယ်ကတော့မဟုတ်ဘူးဓမ္မတိကလုံနေပြီတော့အာဘတ်တေတမနမဒီကိုဆိုပြီးပြောတော့တခါဓမ္မဒိကရဲ့တပည့်ကိုလည်းဓမ္မဒိကကိုလျှောက်တာပေါ့အရှင်မေယအာဘတ်တေဆိုတဲ့ဒေသနာကြမကူစားဘူးဗျာဒါလိုပြောတာအမလေးအရင်တော့ဓမ္မဂရိဝိနည်းဆောင်မထေရငါဒီလိုမျိုးကုရိယာရှင်းလာတော့ဘာမှအာဘမသိမှောက်ဆိုပြီးခုတခါဒီဓမ္မဒီဝိနည်းဆောင်မထေရပဲငါ့ကိုအာဘတင်တယ်လားဒီဖုန်းကြီးဟိုကုရိနာတော့ကတမျိုးသူတို့ပဲရှိကြတမျိုးနဲ့မဟုတ်မမှန်တိုင်းရှောက်ပြောတဲ့လူလေလူညာဒီဝင်းကြီးဆောင်မတရားလူလေလူညာသမာဓိကမထေရကျတော့အရင်ချင်းမရှိတဲ့ဘုန်းကြီးအမဂတိကမထေရတကဝင်းကြီးဆောင်မထေရဆိုတော့လူလေလူညာဟိုလိုမျိုးဒီလိုမျိုးနဲ့အခုစာကလေးကျော်အခုစီတမင်းရှောက်လောက်တဲ့လူပေါ့နော်အမျိုးမျိုးစိတ်ပြောင်းတဲ့ဓမ္မဝင်းကြီးတို့တောင်းပဲအဲ့လိုအရှင်ချင်းဖြစ်ရင်ကနေပြီးတော့ဆရာတွေဖြစ်တော့တပည့်တွေပါပါလာရင်းနဲ့ကတနာတွေအများကြီးဖြစ်ပြီးတော့ဒီလိုရှင်တွေရောက်လာ။ပြန်နေတော့ငင်းခုံကြတယ်၊ခိုင်ရန်ဖြစ်ကြတယ်၊ဥရရပြွဲပြားကြတယ်။အဲနောက်ကြတော့အဲ့ဒီဘုန်းကြီးတွေကိုကြည်ညိုတဲ့တရားဓမ္မတွေပါဟောဘတိပတိဖြစ်ရော။အဲ့ဒီနောက်မှတခါသူတို့ဆောင်လျှောက်တဲ့နတ်တွေရောဝတ်တော်တွေနဲ့ပြည်ပွဲတော်ပိုင်းအမိုက်ကစပြတ်သက်ပြီးတော့ခရင်ဘာမှမဟုတ်တဲ့အကြောင်းအရာလေးတစ်ခုကလည်းပဲနော်။သီးခံမှုမရှိရင်အဲ့လိုဖြစ်သွားကြတာ။အဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကအေးမြတ်မောင်မြတ်ွယ်မှာတဦးနဲ့တဦးသာရဏိယဓမ္မအမြဲမပြတ်အောင်းမိနေအောင်တူကျေးဇူးတွေတူအောင်းမိနေပြီးအောင်တဦးကိုတဦးရှိခဲ့နေတဲ့ဖို့ရာတဦးကိုတဦးလေးစားသမှုပြုဖို့ရာတတားတဲ့ရေလက်
ရေလိုတသားလည်းဖြစ်တာတူးလည်းတသားလည်းဖြစ်နေပြီငင်းခမှုမရှိပဲနဲ့ညင်ညွတ်မှုဖြစ်ပြီးတော့တစိတဝမ်းလည်းဖြစ်နေဖို့ရအတွက်ဖြစ်ဖို့ရဘုန်းကြီးတွေမှာအကြောင်း6မျိုးရှိတယ်ကာယကံမေတ္တာတွေရှိတယ်ဝစီကံမေတ္တာတွေရှိတယ်မေတ္တာကာယကံမေတ္တာဝစီကံမေတ္တာမြတ်မနောကံဆိုတာမိမိတို့ရဲ့အပေါင်းအသင်းတွေပေါ်မှာပြတာထားရတယ်နောက်ပြီးတော့ယဟန်ဒီမှာစင်ကြယ်တဲ့လက်လာပါတွေရှိတယ်ဒကာဓမ္မရဲ့လူတွေလက်လာပါရနေပြီးတော့အဲ့ဒီအကြောင်းမှာရှိနေတဲ့ယဟန်ချင်းချင်းဟာညီညီမြမြသုံးဆောင်ကြပြီးတော့အဲ့ဒီအကြောင်းမှာနေတဲ့ယဟန်တွေရတယ်ကိုချင်းသီလာစောက်တည်တဲ့အခါမှာသူနဲ့သူရဲ့သီလာရှိဖို့သူကလေးစားပြီးတော့ဆက်ဆံမှုပြုပြီးတော့နေကြထိုင်ကြပါဒကာကမေတ္တာတစ်ခုဝစီကံမေတ္တာတစ်ခုနှစ်ခုမနောကမေတ္တာတစ်ခုသုံးခုသူဦးနဲ့သူဆက်ဆံတဲ့အခါမှာအကျင့်တိကသူမြအောင်ကျင့်ပြီးတော့လက်လာပါရတဲ့အခါမှာလည်းရေလူကြီးများသုံးဆောင်တာတစ်ခု၄ခုမကြိုးမပေါက်မပြောက်မကြားတဏှာဤကြုံမှလွတ်မြောက်စေတဲ့ပညာရှိတွေရှင်းမောစေတဲ့ပြင်တမာရီကိုဖြစ်စေတတ်တဲ့တိလဆိုတဲ့ဟာတွေရှိတယ်အစ္စရိဝတ်ဘဂဝေတိလဝတ်တော်စေတောပရိတိပိတုတ္တတာဆိုတဲ့အတိုင်းပဲတိလဆောင်စည်းမှုမှာပဲသတင်းသုံးပေါ်လို့တူတူကဖြစ်ရအယူတီလာတူမြမဘုန်းကြီးညင်ညာဒါဆိုရင်မဖြစ်တော့ဘူးနံပါတ်5နံပါတ်6ကဖြူစင်သောအယူတန္တရာဝဆင်းရဲမှာတကယ်ကြင့်ကြံအားထုတ်တယ်ဆိုရင်တန္တရာဝဆင်းရဲကုံရနိဗ္ဗာန်ကိုရောက်စေတဲ့အယူမှာသတင်းမုံပေါ်တို့အရှင်းချင်းကအတူတကွအယူဝါဒမကွဲပြားပဲရှိနေရမယ်အဲ့လိုမေတ္တာကာယကံမေတ္တာဝစီကံမေတ္တာမနောကံလက်လာပါနဲ့တီလာညီမြမြကျင့်သုံးကြမယ်သီလဆောင်စည်းမှုအရာမှာလဲအတူတူသီလတွေသူအသက်ခေါ်129သက်ဆိုကိုလည်း129သက်သိက္ခာပုဒ်တွေကိုပြည့်စုံအောင်စောင့်တည်မယ်သူ့မှာလဲဖြူစင်တဲ့အယူရှိတယ်သူ့မှာလဲတန်တရာဝဆင်းရဲမှာထွတ်မြောက်လိုချင်တဲ့အခါတန်တရာဝဆင်းရဲမှာထွတ်မြောက်နိုင်တဲ့လမ်းစဉ်မှရှိတယ်အယူရောသီလရောတူနေတယ်ပေါ့နော်အဲ့လိုတူနေရဆိုလို့ရှိရင်တူနဲ့တူတပေါင်းနေတယ်ဖြစ်ဖို့ရဖြစ်တယ်သူနဲ့သူညင်းကုန်เสียဝိဝါဒကွဲပြားမှုလည်းမလိုတော့ကွဲပြားမှုလည်းမလိုတော့သူနဲ့သူညင်းညွတ်ဖြစ်စေတဲ့အကြောင်းတွေဖြစ်ပါတယ်ဆိုပြီးတော့မြတ်စွာဘုရားကဝိဝါဒံဘေယတော်ဒိဋ္ဌောအဝိဝါဒေသခေမတော်ဟိုဝိဝါဒကွဲပြားနေဆိုတော့ဘေးဖြစ်တဲ့ကိုယ်စင်မကောင်းကိုယ်ဝန်းကျင်တစ်ခုလုံးကိုယ်တိုင်းပြည်တစ်ခုလုံးကွဲပြားရှာနာမှုတွေကဒုက္ခရောက်စေတယ်မြတ်စွာဝိဝါဒံဘုရားတော်တိတ်စွာညင်းခုံညင်းကွယ်ပြားခြင်းဆိုတာ၄ကိုဘေးအားဖြင့်ချူရမယ်။အဝိဝါဒံသာခေမတော်ညီညွတ်ခြင်းဟာဘေးမရှိဘူးတဲ့။ ideology သူကကွန်မြူနစ်ဝါဒသူကဒီမိုကရက်တစ်ဝါဒအဲ့လိုဝါဒတွေကလည်းပဲအောင်ကိုရီးယားမြောက်ကိုရီးယားဆိုတဲ့ပုံစံမျိုးတွေကွဲပြီးတော့ဝိုင်းတစ်ခွင်လုံးမှာဝါဒရေးရတယ်အဲ့ခိုက်ပြီးတော့မင်းကြီးမင်းတို့နဲ့ကပိုင်းဉာဏ်ဉာဏ်ကြီးတွေကိုချိန်ချောက်နေရတယ်ဟာ။ဒါဝိဝါဒတွေပဲ။အဲ့တော့အဲ့လိုရှောင်မျိုးကိုမြတ်စွာဘုရားဟောပြလိုက်တယ်။ညီညီရေးတရားရှောင်မျိုးပေါ့နော်။တုနရုကာယကံတုနရုကာယကံမေတ္တာဆိုတာဘာကိုပြောတာလဲဆိုတော့အဘိဓမ္မာသာရိကဝတ်တည်ထားမယ်။နော်ဇေဒီယင်းမြေမှာတပြက်လဲမယ်။ဘုရားစင်ဒီမှာတန်ရှင်းလုပ်မယ်။နေရာထိုင်မယ်။တန်ခါလေးကြွလာမယ်။အဲ့တော့ဆောင်ရင်တည်ထားမယ်ဒါတွေအကုန်လုံးကာယကံနဲ့လုပ်တဲ့ကာယကံမေတ္တာတွေပဲဝစီကံမေတ္တာတွေဆိုတာပြည့်ညတ်တဲ့သိက္ခာပုဒ်တွေကိုသိလာဆောင်ထိတ်မယ်ကမ္မန္တတရားတွေဟောမယ်ဖျားဖူးဖို့တိုက်တွန်းမယ်တရားနာဖို့တိုက်တွန်းမယ်သာဓုဘဝတိုက်တွန်းမယ်နော်ဓမ္မတဝနာပုဂ္ဂိုလ်တွေကိုစူးစိမယ်ဒါတွေကဝစီကံမေတ္တာမနောကံမေတ္တာတော့ဤကြောင့်တည်းမှာနေတဲ့တန်ခါများချမ်းသာပါစေချမ်းသာပါစေဤကြောင့်တည်းမှာသတင်းသုံးပါယဟန်တန်ခါတွေစောင့်ချောက်တဲ့နတ်တွေအဲမိမိတို့စာသင်လားဆိုတော့စာချဘုန်းကြီးနေကြမှာပါစေစာလိုက်တဲ့လူရှင်မင်းပြပတိုင်းပြီးတော့ကဘာလုံးရှိတဲ့လူတွေအကုန်လုံးညီတို့ညီမပဲကြမှာပါစေချမ်းသာပါစေစိတ်တရားနဲ့ဒီသံမေတ္တာတွေပို့နေဘနောကမေတ္တာအဲလိုရှောင်မျိုးပြည့်စုံတယ်ဆိုလို့ရှိရင်မြတ်စွာဘုရားကဒီဦးနဲ့တူတပေါင်းလေးဖြစ်ဖို့ပဲတူနဲ့တူဘဝိဝါဒပွဲပြဖို့ပဲတူနဲ့တူညင်ညွတ်ဖြစ်ဖို့အဲ6ပါးကိုသစ္စာဗျာဟောပြပါတယ်တဲ့နော်ဆိုတော့6ပါးဟောပါ6ပါးကိုဟောပြပြီးတဲ့ခါကျတော့
ောက်တခါမြတ်စွာဘုရားအထက်ပါ6မြို့ဟာဝဆင်းရဲမှလွန်မြောက်ဖို့လည်းဖြစ်တယ်အထက်ပါ6မြို့ဟာ6မြို့တို့မှာပေါ့နော်ဝဆင်းရဲကုံရကျူစင်သည့်အယူဝါဒအရှက်ချာကြတဲ့တရားလည်းဖြစ်ပါတယ်အဲ့ဒီခုနကာယကံမေတ္တာကာယကံဝစီကံမေတ္တာမနောကမေတ္တာနဲ့ဒုနဲ့သူအကျင့်သီလသူမြရတာရဲ့နော်အဲ့ဒီဟာနောက်ဆုံးတကူးနဲ့သူအယူသီလဖြူစင်တဲ့အယူသီလသူမြတဲ့အကြောင်းရာသည်အယူသီလသူမြမှုသမာသင်္ကပ္ပအရေးကြီးတယ်တဲ့မြတ်စွာဘုရားအဓိကကျဆုံးအောင်ပဲဒီလိုဆိုရင်ဖြူစင်တဲ့အယူဝါဒတကူဖြူစင်တဲ့အယူဝါဒတကူဝဆင်းရဲကုန်ကနိဗ္ဗာန်ကိုရစေတဲ့အကြောင်းအရာတကူအယူတကူကိုဘယ်လိုများဆောင်ရွက်ပါလဲဟမ်အဲ့ဒါဖြူစင်တဲ့အယူနဲ့ဝဆင်းရဲကုန်ရအယူဆိုအဲ့အယူဆိုတာဘယ်လိုလို့သတ်မှတ်ချက်နဲ့လုပ်လဲပေါ့နော်အဲ့သတ်မှတ်ချက်6ခုမျိုးကိုမြတ်စွာဘုရားမိန့်လို့သတ်မှတ်ချက်ခုမျိုးကိုမှတ်ရမယ်ဆိုလို့ရှိရင်နော်ဟုတ်မှန်တဲ့အတိုင်းပေါ့နော်တော်ရဲမှာတရားထိုင်မယ်ပေါ့နော်တရားထိုင်တဲ့အခါမှာဟုတ်မှန်တဲ့အတိုင်းငါမသိတဲ့နိုင်တဲ့ငါမမြင်နိုင်တဲ့ငါရဲ့အတွင်းအစ္ဆတတန်တမှာမပြရသေးတဲ့ထကြွမှုပြိယုဌာဏငါမှာရှိသေးသလားလို့ဆင်ခြင်ကြည့်တယ်ငါမှာပြိယုဌာဏတရားထကြွတောင်းကျမ်းတဲ့တရားတွေငါမှာရှိသေးသလားဆင်ခြင်ကြည့်ရမယ်ပထမဆုံးအခါပြန်ကြရင်အဲ့ဒီထကြတောင်းကျမ်းတဲ့တရားတွေကဘာတွေလို့လို့သူကထကြတောင်းကျမ်းတယ်ဆိုတာတရားတွေကကာမရာဂတရားတွေရှိတယ်။ဗျာပါဒဆိုတော့ဒေါသနဲ့ဆိုင်တဲ့တရားတွေရှိတယ်။ထိနာမိတ်တာနဲ့ဆိုင်တဲ့ငြိမ်မိမှုတရားတွေရှိတယ်။ဩဒိစ္စကုတ်ကုဆာလို့ခေါ်တယ်။စိတ်မငြိမ်မသက်မှုစိတ်ပြန့်လွတ်စွာစိတ်ရဲ့မတမကျဖြစ်မှုတွေရှိတယ်။ဝိဇိကိစ္စဆိုတဲ့တန်လျာတွေပွားများမှုရှိတယ်။ဒါတွေအားလုံးဒီထာကြောမှုပရိယုဒ္ဓနာတရားတွေဖြစ်တယ်ပြောမဆိုတော့နိရဏတရားတွေပေါ့နောက်တစ်မျိုးကလည်းဤမျက်မှောက်လောကကြီးကိုကျင်စီပြီးတော့လေ့လာခြင်းအရထာကြောမှုတစ်မျိုးပဲနော်ဣဒ္ဓလောကစိန္ဒယပသူတော်ဟောတိပရိယိဋ္ဌိတစိတ်တော်ဝဟောတမန်လောကကြီးကိုကျင်စီနေရလည်းပဲပရိယုဒ္ဓစိတ်တပဲပရလောကစိန္ဒယပသူတော်ဟောတိပရိယုဒ္ဓစိတ်တော်ဝဟောတိအခုလိုဘုန်းကြီးတပါးနဲ့တပါးငင်းခုံတယ်ခိုင်ရန်ပြူတယ်နှစ်ပန်းလုံးတာပေါ့ငင်းခုံတာပါစမ်းတယ်ခိုင်ရန်ပြူတာနှစ်ပန်းလုံးတာတော့ဒုံနဲ့ခုတ်တာဒုံနဲ့ရိုက်တာတော့ပါဗန္နနာကလာဝိဝါဒဆိုတာကတယောက်နဲ့တယောက်ဝါဒမကလာဗန္နနာဝိဝါဒတွေလုံနေတယ်တယောက်နဲ့တယောက်ဆဲဆိုနေတယ်မကောင်းတွေပြောနေတယ်တုံ့သီးတဲ့ထိုးစွာတွေလုံနေတယ်ဆိုတာလေပရိယုဒ္ဓစိတ်တအဲအဲ့ဒီပရိယောဒစိတ်တဆိုတရားတွေကိုစဉ်းစားခုတိုင်းမှန်တဲ့အတိုင်းစဉ်းကျင်လိုက်မှာငါမသိနိုင်မမြင်နိုင်တဲ့အတွင်းသဏ္ဍာန်မှာငါစီမှာမပြရသေးတဲ့အထက်ပါပြောတဲ့ထားကြမှုမျိုး6မျိုး9မျိုးပေါ့နော်ငါစီမှာမရှိတော့ဘူးအဲ့လိုသိတယ်ထားကြမှုတရားတွေငါမှာမရှိတော့ဘူးသုပ္ပနိဟိတံမေမာနတံသစ္ဆာနာဘောရယအဲ့လိုသာတိလိုက်တယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်သည်ဣမံပထမံဣရမတပထမဉာဏတိကရံဟောတိအရိယလောကုတ္တံအာတာရဏပုရုသေအဲ့လိုဆုံးဖြတ်ချက်ရှားနိုင်ပုထုဇဉ်နေနဲ့မဆက်ဆံတဲ့ဖြူစင်တဲ့ပထမဆုံးသောပစ္စဝကဏ္ဍဉာဏ်ကိုရရှိရသူဖြစ်တယ်စဉ်းစားကြည့်လိုက်ရင်ကိုယ့်ရဲ့စိတ်မှာဘာတွေကပရိယုဌာဏစိတ်တွေလဲထကြွတောင်းကျမ်းတဲ့တရားတွေကဘာတွေလဲတော်ပါလေတော်သားလေမောရလေမာနရတတိယဝဇိကေဆိုင်လာတောင်းတဲ့ရံဖြစ်တဲ့စိတ်ဒီကုန်ခန်းသွားပြီလားကိုစီမတောင်းတဲ့အတင်းပြောတဲ့စိတ်ဒီကုန်ခန်းသွားပြီလားကုန်ခန်းရတယ်ကုန်ခန်းတဲ့လူကကိုယ့်ကိုကုန်ခန်းမသိတယ်အပြစ်မှရှိနေလို့လည်းကြည့်မှသိတယ်တကယ်တမ်းကိုယ့်ကိုနားလည်လိုက်ပြီးကိုစီမဒါပေမရှိတော့ဘူးနော် negativity စီမရှိတော့အနှုတ်လက္ခဏာမရှိတော့ဘူးဆိုလို့ရှိရင် तू ကပရမဆုံးအမြဲတမ်းပုထုဇဉ်ဆိုတဲ့တာမန်တွေနဲ့မဆက်ဆံတဲ့ဖြူစင်တဲ့ပထမဆုံးသောပစ္စဝါဒကြောင့်ရလိုက်တဲ့ပဲ။ဒါပထမပိုင်းပေါ့နော်။
ဒုတိယပိုင်းပေါ့ဖြူစင်တယ်ဆိုတာပါလေတဲ့အဲ့ဒီခုနဖြူစင်တဲ့တရားပေါ့သီလတွေကိုအချိန်ကန်တဲ့ဖြူစင်တဲ့တရားကိုအယူတွေကိုအာသေဝန်တော့အမြဲမပြတ်မီဝဲနေရမှာတရားတခါဘာဝင်တော့မိလဲမိရောပွားလဲပွားမြန်မယ်ဘူလီကရွန်တော့ချိန်ဖန်မြတ်စွာဘုရားတွေကိုစူးစမ်းအားထုတ်နေတဲ့အခါကျဘာဖြစ်လာမလို့ပစ္စဒံသမထလာဘာမိပစ္စဒံလက်ငယ်ချက်ချင်းအကောင်းတဲ့အကျိုးတွေရတာငြိမ်းချမ်းသွားတယ်လဘာမိပစ္စဒံလည်းလက်ငယ်ချက်ချင်းငြိမ်းအေးချင်းအကျိုးတွေရသွားတယ်ငြိမ်းချမ်းခြင်းငြိမ်းအေးမှုတွေရကြည့်သွားတယ်အဲ့လိုငြိမ်းချမ်းမှုတွေရကြည့်တော့ကိုယ့်ကိုငြိမ်းမှန်းလည်းသိတယ်အော်ငါဒီတရားတွေကိုအားထုတ်လာလိုက်တာနေ့စဉ်မြည့်ဆက်ပွားများလာတဲ့အချိန်မောင်းများစွာပွားများလာတဲ့အတွက်ဒီလိုသမထဆိုတဲ့ဆက်ရတည်ကြည်မှုကိုရရှိတယ်နေပုတိဆိုတဲ့ငြိမ်းမှုရတယ်လို့ပုဂ္ဂိုလ်ကိုငြိမ်းလို့ငြိမ်းမှန်းသိရမယ်တည်ကြည်လေးနဲ့လို့တည်ကြည်လေးနဲ့မှပုဂ္ဂိုလ်ကိုသဘောပေါက်သွားပြီဆိုတော့ပုဂ္ဂိုလ်ယုံကြည်စိတ်ရှိသွားပြီဆိုရင်တိဓမ္မသာဒုတိယဉာဏ်တိကရဟောဒီတဲ့ဒုတိယဉာဏ်ခေါ်လောကုတ္တရာပုထုဇဉ်နဲ့မဆက်ဆံတဲ့လောကုတ္တရာဉာဏ်ဒုတိယမြောက်ဉာဏ်ဖြစ်ပါလေ။နော်။တတိယမြောက်ကဘာလဲလို့ဆိုတော့တတိယမြောက်ကဘာလဲလို့ဆိုယထာရူပံဒိဋ္ဌိယသမ္မနံကတော့အဋ္ဌိနုကောဤရောဘိဒာသမ္မနောကပြောပြတော့ထာရူပဒိဋ္ဌိယသမ္မနံကတော့အရိယသာဝကဒီလိုလေးတွေးကြည့်တဲ့ငါမှာတော့ဒီလိုအမျိုးအစားရှိတဲ့အယူရှိနေတယ်ကောင်းမွန်တဲ့ဖြူစင်တဲ့အယူရှိနေဒီလိုအယူမျိုးဖြူစင်တဲ့အယူမျိုးအခြားသောခိုင်းထဲမှာအခြားသောဘုရားသခင်ရဲ့ဘာသာထဲမှာဒီလိုမျိုးအယူရောဖြူစင်တဲ့အယူမျိုးရှိနေသလားအတွေးကြည့်တယ်အဲ့တော့သူကဘယ်လိုသွားတွေးလိုက်လဲဒီလိုဖြူစင်တဲ့အယူမျိုးပြည့်စုံတဲ့အယူမျိုးမှာဒီဗုဒ္ဓမြတ်စွာသာသနာတော်မှာလွဲ၍ပြင်မသာသနာတော်မှာရှိနေတဲ့သမဏသောမဟုတ်ပြမဏတွေမှာဒါမျိုးတော့မရှိဘူးဆိုတော့သူသိလိုက်ဣဒံမသာတတ္တယဉာဏအဓိကတာဟောဒီအရိယလောကုတ္တအတ္တနာပုရောဟိတိအဲ့တော့မြတ်စွာဘုရားလည်းဟောထားတဲ့တုတ်တယ်ဘယ်တော့များများရှိပါ့အာဂာဒေဝပဒဏ္ဌိသမနောဏ္ဌိဘာဟိဘာဟိဒီသာသနာတော်ရဲ့ပြပမှာတခြားသောခိုင်းမှာတခြားသောအယူဝါဒတခြားသောဘုရားသာသနာသမနဆိုရယ်ပထမသမနဆိုရယ်သောတပန်တဲ့ခြေဘူးဒုတိယတမနာလို့ဆိုတော့တက္ကတာကလည်းမရှိဘူးတတိယတမနာလို့ခေါ်တဲ့အနာကံလည်းမရှိဘူးသတုတ္တတမနာလို့ခေါ်တဲ့ယာနာလည်းမရှိဘူးဘာဖြစ်လို့လဲဘာဖြစ်လို့မရှိအောင်ဆိုတော့တမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာတမာကမ္မန္တတမာဇီဝတမာဝါမတမာတတိတမာသမာဓိဆိုတဲ့ the noble eight four path မကင်ရှိပါလမ်းစဉ်မဇ္ဈိမပရိပ္ပာလမ်းစဉ်အလယ်ပါလမ်းစဉ်မရှိတဲ့အတွက်ကြောင့်ဒီတမနာဆိုတော့တော်တော်မှဖြစ်နေအောင်အဲ့တော့ तू ကတတရားမြောက်ကဘာကိုသိလိုက်လဲလို့ဆိုတော့ဩနော်ငါဆင်ញင်ကြည့်တဲ့အခါမှာဓာရီတခြားဘာသာတခြားသာသနာမှာတမနာဆိုတာမရှိပါလားဒါနဲ့ပတ်သက်လို့မြတ်စွာဘုရားပရိနိဗ္ဗာန်စံဃာဤနောက်ဆုံးအချိန်မှာသုဘဒ္ဒဆိုတဲ့ပုံလိုက်ရအဲ့မလို့တော့စက္ကန့်ပိုင်းနာမိနစ်ပိုင်းလောက်ပဲပြောရတယ်မြတ်စွာဘုရားပြိတိမှာဆံဃာလေးမှာမေးပြရစီဆိုရှင်ရနာပြောတယ်မမေးနဲ့တဲ့မင်းတို့ဘုရားသာသနာမှာလွဲ၍အခြားဘာသာသာသနာတွေကမြတ်စွာဘုရားမေးကုန်မေးပြီဆိုရင်ယတနာရှာပြီးတော့နှိပ်စက်ကပေးကြအခုဘုရားရှင်ရမယ်ပြိတိမှာဆံဃာလေးတဲတဲလေးပဲလို့ဟောတယ်အဲ့မမေးနဲ့ဆိုတော့မေးတယ်မေးရဆိုတော့သာသနာတိုင်းမှာအရိယာပုဂ္ဂိုလ်ရှိသလားလို့ပြောချင်ပြောမချင်တာဒါပေမဲ့လောကုတ္တရာအရိယာမဲ့ကိုရနိုင်တယ်ပထမသမဏဒုတိယသမဏတတိယသမဏရှိမြင်းများတဲ့လူကတော့ဘာသာသာသနာတိုင်းမှာရှိပါတယ်အဲဒါကဟောပေါ့
ဒုတိယချက်ကပြီးတော့တတိယချက်မှာအဲ့လိုလေးသူကပြီးသွားပြီအဲဗောဓဘာသာသာသနာတော်မှာလွယ်ကျန်တဲ့ဘာသာသာသနာသမဏမရှိဘူးယဟန္တာလို့ခေါ်တယ်အဲသောတာပတိကတက္ကမအနာဂတ်မရတ္တမဆိုသမဏမရှိဘူးဆိုတော့ဒီနံပါတ်4အရုံလို့ဆိုတော့နံပါတ်4ကဘာလဲဆိုတော့ရှူစင်တဲ့အယူရှိတဲ့နော်ပြည်စုံတဲ့ထုံနှန်းစင်လာမျိုးဖြစ်တဲ့တမနာပြမစမျိုးစားမျိုးနဲ့ငါနဲ့အတူတူဖြစ်သလားဆိုစဉ်းကျင်ကြည့်လိုက်တဲ့ရှူစင်တဲ့အယူလည်းရှိတဲ့ပုံပေါ်နော်ပြည်စုံတဲ့ထုံနှန်းစင်လာမျိုးလည်းရှိနေတဲ့တမနာမြင်မနာအမျိုးအစားနဲ့ငါရဲ့အမျိုးအစားမျိုးစားချင်းတူညီရလားလို့စဉ်းကျင်တဲ့အခါမှာသူကသတ်တူညီတယ်ဆိုတော့သတ်တွေ့ရတယ်။တကယ်ကဖြူစင်တဲ့လူတို့ငါဖြူစင်သလား။ပြည့်စုံတဲ့ထုံနှန်းစင်လောက်လိုက်နေတဲ့လူမျိုးငါလည်းပဲပြည့်စုံတဲ့ထုံနှန်းစင်လောက်မျိုးလိုက်နေတဲ့လူမျိုးလားဆိုပြီးစဉ်းကျင်ကြည့်တယ်။အဲ့ဒါဘာကြောင့်လဲလို့ဆိုတော့ကောင်းတဲ့အချင်းချင်းပြောမှဆိုရင်ကောင်းတဲ့လူတွေလို့ငါလည်းလူကောင်းတယောက်ဟုတ်။သူတို့လူတော်လူကောင်းဖြစ်တယ်ငါလည်းလူတော်လူကောင်းဖြစ်သလားဆိုတော့ဒီချက်ကအမှန်လေးရဘယ်လိုပုံစံမျိုးနဲ့ဖြစ်တာတော့ဘုံလို့ဆိုတော့ဒီဘုံကြီးတွေမှာဆိုအပတ်တင်တာရှိအပတ်ခုနှစ်ပုံရှိတယ်အပတ်ခုနှစ်မျိုးတင်တယ်အပြစ်အမျိုးအစားကွာလာပါအပြစ်ခုနှစ်မျိုးရှိတဲ့တော့အကြီးဆုံးအပြစ်ကတော့ပါရာဇိကအပြစ်နဲ့ပါရာဇိကအပြစ်ချက်၄ချက်ရှိတယ်တန်ခါးလေးတွေအပြစ်ချက်၁၃ချက်အဲ့ဒီ73ချက်ကို73ချက်နဲ့4ချက်ဆို18ချက်ပဲ။အဲ့တိတ်ကဘုံ128တွေထဲမှာ18ချက်ဒီကြီးလေးခုနကျန်တဲ့တိတ်ကဘုံတွေ128တွေထဲမှာဒီအဲ18ချက်ဒီအင်မတန်မှတခြားတိတ်ကဘုံတွေနဲ့စာရင်အပြစ်ကြီးကြီးတို့ဂရုကအဘလို့ခေါ်တယ်။အင်မတန်ကြီးလေးတဲ့အဘ။ဒါမှမဟုတ်လို့ရှိရင်ပါဠိက4ပါးစီပါဇိက၄ပါးစစ္စာအပ္ပဒီအိပြက်တာပါဇိက၄ပါးကျူတယ်ဘုန်းကြီးကမဟုတ်ဘူးသင်္ကန်းဝင်နေလဲဘုန်းကြီးမဟုတ်တော့စစ္စာအပ္ပလို့ခေါ်တယ်အဲနောက်တစ်ခါသံဃာတည်း73ပါးကြီးဗုဒ္ဓနာကာမိနီအပ္ပလို့ခေါ်တယ်ဗုဒ္ဓနာကာမိနီအပ္ပဆိုတာဒီ73ပါးရဲ့73ပါးသောအပြစ်ကြီးတွေကိုတစ်ခုခုသိအောင်ဆိုလို့ရှိရင်ဒေသနာမကြားမိပဲပုံလွန်ထားရင်အားလုံးကလည်းပရိဝတ်ဆောက်တည်ရမာနကျင့်ရအပန်သွင်းရတယ်ဆိုတော့ဒီလိုမျိုးအချက်၃ချက်ဆောင်ရွက်ရတာဒါမှသံဃာတည်းစေ73ပါးအတွက်တာပါအဲ့ဒါမှလို့ကျန်တဲ့အဘဟူသမျှဒေ9000ကျော်သောအဘတွေဒီတစ်ပါးနဲ့တစ်ပါးဒါမျိုးလုံးစံပုံပဲနဲ့ဒေသနာချလိုက်တဲ့အခါမှာပျောက်သွားတယ်ဒါကိုဒေသနာဂါမိနီအဘ၅ချက်ရှိဗုဒ္ဓနာဂါမိနီအဘကတော့တစ်ချက်ပေါ့နော်စစ္စာအပ္ပံနေပါလေပါဠိကတမျိုးအဲ့လိုမျိုးပွဲကြပြီးတဲ့ခါကျအဲ့တော့ယဟန်တန်ဃာလေးဆိုတာယဟန်မန်အဘကတော့ရှိနေရတာကြီးရသေးတာမှလုံးဝ flawless ဆိုတော့မရှိနိုင်ဘူးယဟန်တာတောင်မှကျန်တဲ့အဘလေးတင်သေးတယ်ယဟန်တာတောင်မှအဘတင်နေဆိုတော့တတိမီလိုတင်တဲ့အဘလေးရှိဥမာဆိုပါစို့မိဘပေါ့ယန္တာရဲ့အမေနဲ့ပြည်နဲ့ကွဲပြားနေရဆိုတော့ယန္တာကိုယ်အမေဖြစ်ကိုမကွဲပြားစေရှင်လို့အမေနဲ့ပြည်ပြန်ဆေးဆက်ပြတဲ့ယန္တာပဲတန်ခါးလေးစီအပါတဲ့ယန္တာတော့တန်ခါးလေးစီအပါတဲ့ယန္တာအမှုမဲ့မမဲ့ကဘာကျိုးမတက်ဖယ်နေရွာတဲ့ကိုဆွမ်းခံထွက်တဲ့အပါတဲ့အမျိုးကြီးပေါ့နော်ရန်လာရင်မလည်းတချို့တင်တယ်ဒီမှာအထက်လွာရှိတဲ့အိမ်ကြီးအစာအုပ်ကြီးအိတ်တဲ့ခါဝင်ရထွက်ရမင်းတို့ရလို့ရှိရန်လာပတိပဲနဲ့အိတ်ပြဆုံးတယ်။အောက်ဆုံးကအမျိုးသမီးတစ်ယောက်ကအိတ်နေဘာမှတော့မဆန်ခက်ကြီးက30လဲဖြစ်နေပြီ30လဲအိမ်မှာမင်းတို့ကထွက်တာလို့ရှိအဘတင်တာပဲရန်လာပုရုဇဉ်ကတင်တာအဲ့တော့အဲ့လိုမျိုးပေါ့နော်အဘတင်တဲ့ခါကျရင်ဘလိုဖြစ်လို့ဆိုတော့သူတော်ကောင်းဆိတ်ရှိတဲ့
ဟုတ်ကွာအလင်းအမြန်ဖယားရှိကိုသွားပြီးတော့ဓမ္မမို့ရင်တရားကျင့်တဲ့သူတော်ကောင်းတကယ်ချင်းတွေကသွားပြီးတော့ဖြစ်စနာချားရင်ချားလိုက်ဓမ္မမို့ရင်အခုနလိုတန်ခါတစ်စိတ်လိုအာဘတ်ကြီးရဲ့ဖြစ်စနာချားလို့ပျောက်တဲ့ခါကျတော့ကျွန်တော်အာဘတ်တော့သိမိပါပြီဝင်ခိုင်းတယ်ဟိုအမားဖြစ်အမားပြုလို့ခြင်းကိုမဖုံးထားဘူးဒီနေ့တရက်လုံးကိုမဖုံးထားဘူးမနေ့ဖြစ်မနေ့ဆိုတော့အခွင့်ရရတယ်ကွာကိုရဲ့ကျူးလွန်တယ်မကောင်းဘူးအာဘတ်ကိုကိုကပြောပြတယ်ပြန်ဘာလို့ဆိုတော့ဒီအာဘတ်တွေကိုနောင်ခါလည်းပဲသူမလုံးမိအောင်စောင့်စည်းမယ်ဆိုတဲ့ပုံစံနဲ့ပြောတာပေါ့နော်အေးအဲ့လိုအာဘတ်တွေကိုကျင့်သုံးခြင်းသည်ထုံနှန်းစင်လားပြည့်စုံတဲ့ထုံနှန်းစင်လားကိုမောတာလို့တာဆိုလည်းမောတာလို့တဲ့အကြောင်းကိုဝန်ခံရေးရမယ်ပေါ့နော်အဲ့ဒါထုံနှန်းစင်လားပဲအဲ့ဒီထုံနှန်းစင်လားကိုသူကမဖြစ်ဘူးတဲ့။ငါမှဖြူစင်တဲ့အယူလည်းရှိတယ်။ပြည့်စုံတဲ့ထုံနှံစင်လည်းရှိတယ်ဆိုပြီးတော့သူကဒါသီပင်နဲ့သရုတ်ထမြောက်ဖြစ်တဲ့ပုရုဇဉ်နဲ့မဆက်တာနဲ့အရိယာတို့ရဲ့ဒုက္ခတာတရား။နံပါတ်5ချက်ကပါလို့အဲ့ဒါဥပမာပြောမှဆိုရင်ပဲလန်လာပြီးအိတ်နေရတဲ့ကလေးအရွယ်လေးဟာသူ့ရဲ့လက်ရှိတဲ့ကလေးလေးရဲ့လက်ကိုခြေတော့မိကြီးခဲနဲ့သွားထိလိုက်လို့ရှိရင်ကလေးလေးကအလင်းမြန်အဲ့မိကြီးခဲကိုသူ့ရဲ့လက်ကိုထိရင်လက်ကဆောက်သွားဆက်ကလေးခြေတော့ကိုထိရင်ဆက်ကတော့ဘာသိရလဲတအားပူတယ်ဥစ္စာအဲ့ဒါပဲမိမိတို့ရဲ့အာဘသိလို့ရှိရင်ခုခုပူလောင်းနေတယ်အော်ငါတော့မကောင်းဘူးလုံးမိပြီဆိုပြီးတော့ပြေစနာကြားလို့ရမယ့်အာဘဆိုပြေစနာကြားသံဃာတဲ့အာဘဆိုရင်ခုနကပရိဝတ်ဆောက်တရားလေမာနကျင့်အပန်သွင်းတဲ့သုံးချက်လောက်ကကျွန်내ခက်ဘယ်မှာအဲ့လိုမလုပ်ဘူးပြေစနာကြောက်ကြားထားမယ်ဒီတန်ခါးတဲ့အပတ်ကိုပွင့်လင်းနေအောင်နော်အဲ့လိုမျိုးတန်ခါးတဲ့အပတ်ကိုတင့်ထားပါတယ်လို့မဖုံးလွှမ်းထားပဲနေရမယ်ဒါမျိုးကိုကို့မှာအဖြစ်သိတဲ့ခဏတပြိုင်တည်းသူများကိုပြောပြီးတော့တောင်မလုပ်ဘူးဟာခါတဲ့စင်ရင်ပြီးသားရတော့ပြင်ရမယ်ဒါဒီဘီနစလုံးသားမြောက်ကပြောတဲ့ကုလူစင်နဲ့မဆက်တဲ့တရားပဲတဲ့အော်ပြင်စမပါတယ်လို့ဆိုတော့ပြင်စမပါလဲဆိုတော့ဘုနာသဗ္ဗံဘေကဝေရိယတာဘောဣတိပိတ္တေကတိခြေသာရူပယဓမ္မရာယဣတိသမ္မနာပုဂ္ဂလောသမ္မနာကတောအာမိသာရူပယဓမ္မရာယသမ္မနာကတောဖြူစင်သောအယူရှိတဲ့ပုဂ္ဂိုလ်သည်အကျဉ်းသောအချင်းအားဖြင့်ဖြူစင်သောအယူရှိနေပြည့်စုံသောထုံနှန်းစင်တာနဲ့ပြည့်စုံနေတဲ့เนาะဒီပုဂ္ဂိုလ်ကထုံနှန်းစင်တာနဲ့ပြည့်စုံနေတဲ့အဲ့လိုအမျိုးအစားမျိုးငါလည်းပဲဖြူစင်တဲ့အယူရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ပြည့်စုံနေထုံနှန်းစင်တာနဲ့ပြည့်စုံနေဆိုပြောပြဖြူစင်နေအယူနဲ့ဖြည့်စုံတဲ့ထုံနှန်းစင်လာပါလေတော့လို့ဆိုတော့ခင်ဇာဘိယာနိတာနိတာဘိမသာရိနာဥ္စာဝဆာနိဂိင်္ဂရိယာနိတထဥဒ္ဒုကံအမနောဟောတိအထခသဒိဗ္ဗပိကဝန္တိအတိတိရာသိခာယာတိစိတ်တသိခာယာတိပညာသိခာယာအတိတိရာသိခာဆိုတာရှိတယ်တိရနဲ့ပတ်သက်လို့အတိလေးပုံအတိစေတသတိလာနဲ့စိတ်နဲ့ပတ်သက်လို့အဓိစေပို့တယ်အဓိပညာပညာနဲ့ပတ်သက်လို့အဓိလေးပို့တယ်အားလဲဆိုတော့ specialization of morality specialization of concentration specialization of wisdom တိလာရဲ့တမာရရဲ့ပညာကိုအထူးပြုတာကြီးတယ်တကယ်တိလာရိုးရိုးတိလာတော့ဘုရားသာသနာတော်တွင်ဘုရားသာသနာတော်ကျုံတဲ့ခါဖြစ်စေမကြုံတဲ့ခါဖြစ်စေပဂတိတိလပဂတိတမာတိပဂတိပညာရှိတယ်ဆိုတော့ဉာဏ်မဲ့ဒါပေမဲ့ဘုရားသာသနာတော်နဲ့ကြုံတဲ့ခါမှာမက်ဖို့တရားတွေရာခွင့်ရှိလို့မက်ဖို့နဲ့ရှင်တဲ့တိလမက်ဖို့နဲ့ရှင်တဲ့တမာတိမက်ဖို့နဲ့ရှင်တဲ့ပညာတွေကိုအဓိတိလအဓိစိတ်တအဓိပညာလို့ခေါ်တယ်အဲ့ဒီအဓိတိလအဓိပညာသိက္ခာပုဒ်တွေကိုစံထားပြီးတော့အမြဲတမ်းတိမ်ကျွနေတယ်ဒါကိုပဲလုပ်ရှင်တယ်ကျိုးစားအားထုတ်နေဥစ္စာဝါစာနိကိင္ရိယာနိတထဥဒကံအာပန္နော
အိုမတော်တဆများဟိုလမ်းမလေးကိုလိုက်မိမယ်ဆိုရင်တောင်မှသူကအတ္တိတ္တအတ္တိစိတ်အတ္တိပညာဆိုတဲ့တကယ်အရေးကြီးတဲ့တိတ်ခါကြီးတွေကိုထိခိုက်မိနေမလားအမြဲတမ်းသူကသတိထားပြီးတော့ထရတန်တန်လမ်းမမလိုက်ဖို့ဆုံးဖြတ်တယ်အဲ့ဒါဒီပင်လေငါမှလည်းပဲပြည့်စုံတဲ့အစဉ်လာရှိတယ်ဆိုတော့ဘာပြောမှာဆိုလို့ရှိရင်သူကနွားမယူဥပမာပေးနွားမယူတကောင်ပေါ့နွားလေးတကောင်ပေးပြီဆိုရင်အဲ့ဒီနွားလေးကိုနွားမယူအစာစားတယ်နွားလေးပေးတာအစာစားလိုက်မြက်ကလေးစားလိုက်အဲ့နွားမယူပြန်မှရှိတယ်သူ့ရဲ့သားလေးကိုကြည်လိုက်တယ်လုံနှလုံးလုံးနေတယ်ကာဝီဒုနဝိဇာထံမင်းစာအာလုံပတိဝစ်ကင်စာအပါစိနတိတဲ့အဲ့လိုပဲအစုံတရားများသူပေါ့လေချွေရုံးတော့မယ်လားဆိုပြောတခုခုများလုံမယ်ဆိုလို့ရှိရင်တန်လျာဝစီကဖြစ်တာရင်ဒီကငါရဲ့အခုလုံနေတဲ့လုပ်ငန်းဒီအတိတိလာရဖို့အတွက်ပြန်ထိခိုက်လိမ့်မလားအတိစိတ်တာအတွက်ထိခိုက်လိမ့်မလားအတိပညာအတွက်ထိခိုက်လိမ့်မလားအမြဲတမ်းဒီလိုမျိုးချင့်ကြဲပြီးတော့သူကအလုပ်ကိုမှောင်ယူစားတယ်အဲ့တော့မိမိတို့ကလည်းပဲငယ်ငယ်လေးအဆောင်တည်းပဲတချို့ဆရာတော်ကြီးတွေပြတကယ်လုံးဆရာတော်ကြီးတန်ခါတော်အဖြစ်နဲ့နေတာပြီးတော့နောက်ကျမှတက်ကြီးကမှ56 90ပြည့်မှငါးစီရန်ဖြစ်ရတာငါဖြစ်တဲ့သင်္ဟာရောတကယ်သိမ့်မှန်ရတာငါရန်ခံပြီးတဲ့ဘုန်းကြီးရောတကယ်စင်ကြယ်လားဆိုတဲ့ဝိညာဉ်ကုပ္ပစာတွေဖြစ်လို့တချို့ဆရာတော်ကြီးတွေဆိုရင်ငါမှဒီသိက္ခာပုဒ်တွေကိုတွန်းကျွန်စောင့်တည်နေလားဆိုပြီးတော့80 90မှာတာလာပိုင်းဖြစ်ပြီးတော့လူထွက်သွားတယ်ဘုန်းကြီးဘွားတွေတော့မသေးတော့ဘူးအပါတမ်းနဲ့သေလို့ချင်းငရဲသိမ်းဆံပြည်တာရောက်မှာဆိုလို့အဲ့ဒါအင်းကြီးဖြူဝက်ဘောင်းကြီးဖြူဝက်ပြီလူဘွားနဲ့ပြန်ပြန်တော့မူရတယ်ဒါလေးရတဲ့တော့ဒီငယ်ငယ်တွေကနေပြီးတော့ဒီလေ့ကျင့်ကသွားကြီးကမှကုစားမရနိုင်တဲ့ဟာမျိုးတွေတန်လျက်ဖြစ်လို့ချင်းတော်တော်ဆုံးချုပ်မှုတွေကြားတယ်အဲ့ဒါဒီနေရာမှာတော့အရိယာပုဂ္ဂိုလ်တွေကတော့အရိယာတွေရဲ့လမ်းကြောင်းဖြစ်တဲ့အတ္တိတိလအတ္တိစိတ်အတ္တိပညာတွေကိုလုံးမဲ့လုံးမဲ့အဆမ်းမှုရှိရတာအဲဒါမချင့်ချင်ပြီးတော့သူကသွားတယ်ဒါကြောင့်မလို့လမ်းလွဲရတိုက်တဲ့ခဲတယ်လမ်းမလွဲတော့နံပါတ်6နေနေရတော့နံပါတ်6ကဘာပုဒ္ဒဇာပဏဘဂ်ရဲ့အရိယာတောင်ကအိဒိပတိတေယထာရူပါယဗလတာယတတိတမန္တပုဂ္ဂလောသမ္မနကရောအေးအရိယာပုဂ္ဂိုလ်ကအကျဉ်းသောသဘောရှိတော့ခွန်အားတွေနဲ့ပြည့်စုံငါမှလည်းဒီလိုခွန်အားတွေနဲ့ပြည့်စုံရင်လားသူ့မှာအားရှိဆိုငါမှလည်းအားရှိလားသဘာအားတွေတော့တကယ်ဉာဏ်မြင်နဲ့ပြည့်ကုန်ပြည့်စုံတဲ့ပုဂ္ဂိုလ်ဒီအရိယာပုဂ္ဂိုလ်တထာဂရဘုရားဓမ္မဝိနည်းဒီတိယမှာလည်းအထိန်ကတ်တော့အိုးမြတ်စွာဘုရားဟောကြားတဲ့တရားတော်ကြီးကိုနားထောင်ရတယ်ဓမ္မဝိနည်းတွေနားထောင်တဲ့အခါမှာအထိန်ကတ်တော့အလိုရှိသည်ကိုမနစိကရိတ်ကတကယ့်ကိုနှလုံးသွင်းပြီးတော့တပ္ပစိတ္တသာစိတ်ကအဲ့ဒီမှာနှစ်ထားတမန်နိုင်ပါတမာရီအောင်စုယုံထားပြီးတော့ဩဣဒသောတော်ဓမ္မသုဒ္ဓတိနားဆိုင်ထောင်တယ်ဘုရားမြတ်တရားထိုင်ရွှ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 
ရားဟောနေလို့ရဲ့အနောက်ရှိတဲ့ရန်လို့အဲ့ဒါဓမ္မန္တရထိုက်တယ်လို့ဆရာတော်ကြီးတရားတော်ရဲ့အန္တရာယ်ကိုဖြစ်သွားတယ်ဒါကြောင့်မလို့တရားတော်ရဲ့အန္တရာယ်ဖြစ်အောင်တရားတော်ဒီတကယ်တမ်းကျတော့တချို့ဟာမျိုးလေးတွေပေါ့တရားအရာသာတွေ့ပြီဟာရတာနဲ့မှသဗ္ဗရာသောဓမ္မရသောဇိနာတိတရားအရာသာတွေ့ပြီဆိုရင်တရားအရာသာဘာအရာသာနဲ့မှနိုင်ချင်လို့မရတာတော့တကယ်ကိုထိတ်တန်းကြတာဒါကြောင့်မလို့အဲ့လိုဖြစ်အောင်တရားတွေကိုဝိနည်းတွေကိုဟောရဲဆိုရင်ဒီဥဒ္ဒဆိုင်နားထောင်နေစိတ်ထဲမှာထားနေတယ်တကယ်ကိုအောဉ္ဇာသောတော်ဓမ္မသုဏတိပြန်လာတယ်အဲ့ဒါစီတွေစတ္တမြောက်ဖြစ်တဲ့ကုသိုလ်စဉ်နဲ့မဆက်ဆံတဲ့လောကုတ္တရာတရားပဲတဲ့အဲဒါမို့လို့သိစရာနားထောင်ရတယ်သူများပြောတဲ့ဟာကိုဝေမပြောနဲ့သိစရာဆရာပြောတဲ့ဟာကိုသိစရာနားထောင်နားထောင်ပြီးတဲ့အခါမှ
ยาในปัวซ้อนในก้อนซ้อนในมาเรียบร้อยสุดยาวตัวเลยเป็นธรรมดีอะพ่อยิ่งอาเสียซ้อนซะบุญอะไรวุ่นวายเอ็ดตัววุ่นวุ่นจีเมย์ไอ้แม่จะก็ไม่เดียวกันเลยเปลี่ยนรูเรียวสีมันเปลี่ยนเอาแต่เป็นเปลี่ยนน้องเลยนะตั้งแต่เช้าเช้าเปลี่ยนเอาละอ่ะหัวพ่อยิ่งจีเป็นรูปเจ้าหน้าเงาตัวน้องเราแต่เมื่อกี้เราชิลเอาตัวตัวน่ะมันไม่ยาวที่พ่อยิ่งกุยจ้าละขนาดเล็กจ้าขนาดเล็กจ้าสุดยอดที่พ่อยิ่งยาละเลยส่วนยามมันจ
ေယုံသင်္ကဖြစ်တော့မစားလို့လို့ပြန်တယ်မစားခြင်းကြောင့်ပေါ့ဝိနည်းနဲ့မလွတ်ထောက်တာဝိနည်းနဲ့မလွတ်ဘဲနဲ့ယူလာအဘသက်မှာဆိုလို့အရှင်ဘုရားဝိနည်းနဲ့အညီပါပဲဖုံးပေးတော်မူကြပါဆိုပြီးဘုန်းကြီး90ဖုံးပေးလိုက်တာအမေနာသမေနာလတ္တပိဏပတ်တော်နေကုတ်ကုတ်သာကဏ္ဍထာပန္နေကုတ်ကုတ်ဆံမဖြစ်ပါနဲ့တန်ဆဲမဖြစ်ပါနဲ့တပြီးတော့အခုဆုံးအမှုခံလာတဲ့အဟာကိုရှင်ပြတော့ဖုံးပေးပါဆိုတော့ဒီဘုန်းကြီး90လုံးဖုံးပေးလိုက်တာပူတော်ပူရှမ်းနေဆုံးလဲစားပြီးတော့ပြောတဲ့အခါကျတော့ဝန္တာအာရဖြစ်လို့ဘုန်းကြီး90တော်ကိုချက်ချင်းစီမံပေးနေတော့ရှင်ပြလောကုတ္တရာတရားထိုးထွင်းသိပလားဗျာရဟန္တာဖြစ်ပါဗျာအာမဖြစ်သေးပါဘူးဗျာရှင်မရဇန်နေပါလေရနေလားဗျာမြင်ရသေးပါဦးဗျာရှင်မရဘာတကောဗျာလေးရရင်များဆွမ်းနံတို့လောက်လိုက်တာတော့အာမဟုတ်ပါဘူးဗျာဒါပေမဲ့တပည့်တော်တာရဏိယဓမ္မဆိုတဲ့ကျင့်ကိုတော့ဖြည့်ထားပါလေဗျာအဲ့တာရဏိယကျင့်ဆိုတာဘာလဲလို့ဆိုတော့တန်ဃာတော်ရင်ပေါ်မှာမေတ္တာထားပြီးတော့ကာယကံမေတ္တာဝစီကံမေတ္တာမနောကံထားဆွမ်းကံထွက်တယ်ဆွမ်းကံထွက်ပြီးတဲ့ခါကျတော့တပည့်ကိုအဲ့တန်ဃာတွေဆွမ်းစားမဲ့အလယ်ကောင်မှာချပြီးတော့မှသူကအကြံအောင်မှဖုံးပေးရ12နှစ်လုံးလုံးကျင်းရတာကာယကံမေတ္တာပြတ်သွားရင်ဝစီကံမေတ္တာပြတ်သွားမနောကံမေတ္တာမပြတ်ရင်တော့တော်သေးရဲ့အဲဒီ12နှစ်နဲ့ဆယ်လားဒီကျင့်ပြီဆိုပါဆိုနောက်တည့်ရမြောက်မှာအာစိတ်ဓာတ်ပြတ်သွားရင်အဲဒီကျင့်ပြတ်တော့12နှစ်လုံးဒီစိတ်ကိုမကွဲရစိတ်ကွဲစေအကြောင်းတော့ရှိရပါတယ်ချုပ်လူရဲ့ညစ်ပတ်ပြောဒီဘုန်းကြီးကျင့်မှုမပြည့်စုံအောင်ဟဲ့ဆိုပြီးတော့คนเนี่ยบาลองซ้นเลยไม่อยู่นะตนเปลี่ยนโหพ่อนี่บามาซ่าแกไปแล้วไอ้ตัวทีละไม่ใช่ไอ้ปกกูนี่จ๋าแล้วมาเนาะดิไตขาปกกาดิตาเนี่ยจุ่นจิ้มปกจุ่นกาจิ้มปกมันไม่เลยวุ๊ดะอะซะหมดโหแต่กูอ่ะดีจิ้มจิ้มเนี่ยสุดแล้วกูอ่ะท่อปั้นเนี่ยนี่แหละไอ้ตัวจิ้มอ่ะดิพ่อนี่จิ้มน่ะออมยินเนี่ยแหละกะออมยินเนี่ยพ่อนี่บาผิดตรงโหสรอกออมยินเนี่ยพ่อนี่สรุปชื่อณัฏเนี่ยแหละชื่อเนี่ยยะลาได้တပည့်ထဲမှာရှိနေတယ်။ရလာတဲ့တပည့်ထဲမှာရှိနေတယ်။ဆွန်းနေဆွန်းနေလို့လည်းပဲဘယ်နှပါးစသာမကုန်ဘူးပဲ။ဒီလိုမျိုးစနေနေ့ပေါင်းကျင့်နေတဲ့ပုံ။နောက်ပြီးတော့လည်းဘယ်နှပါးစသာမကုန်ဘူး။လူရှိလူခင်လည်းပေါ်တယ်။နောက်ခြေပေါက်တယ်ပေါ့အခုခေတ်လိုပြောစေရမ်းမယ်မှာခြေပေါက်တယ်။နောက်နေရာထိုင်ခင်းနေမှာလည်းသူ့ကိုဦးစားပေးခံရတယ်။ဒီလိုမျိုးတာရဏိယကျင့်ဝတ်တဲ့ကျင့်ဝတ်တဲ့ပုံကြီးလေ။အဲ့ခေတုံကအများကြီးရှိတယ်တဲ့ဘိက္ခုနီလည်းအဲ့တုံကရှိသေးတယ်အဲ့တုံကလည်းဘိက္ခုနီလည်းအဲ့လိုကျင့်တာရှိတယ်တနည်းအားမှာအဲ့လိုကျင့်အောင်ထားတဲ့ဘုန်းကြီးနှစ်ပါးပေါ့အယမြဝပန္နာထေရစေတီယပတ်ပရိဂိရိပန္နာမှာပူဇာဒါနထာနာကံတော်အဲ့လိုဘုန်းကြီးနှစ်ပါးပေါ့နော်မဲနိုင်မဲ့နေရဂိရိပန္နာမှာပူဇာပွဲမှာဒါအလှူပေးရနေရသွားပြီးတော့ဒီအလှူမန္တကြီးကဘယ်ပစ္စည်းကအကောင်းဆုံးပစ္စည်းလဲဟိပေဝရဌာနအဲ့ဒီတော့ပစိုးနယ်ထဲရှိရဗျာပစိုးနယ်ထဲကဈေးကြီးဆုံးတဲ့တန်ကြီးကြီးဆုံးအဲ့နယ်ထဲလုံးကကြီးရောက်စေကွာလို့ပြောတော့အဲ့တော့အမတ်ကြီးကကြားတယ်ဧကောဒရောဧဝရတိကိုရောပေါ့ဆာလေးကဒီလိုဆိုတယ်ဟိဒီနေ့ဒီအဝိနရေသူရှိသူရမှာလို့ပြောတယ်ဒါရတေဝံစိတ်တံမာရီရံပဏသုတ္တမတကနာဝတ္တံဒီဘယ်ကိုရောပ္ပစရိဓာကြီးဘယ်လူနိုင်မလဲကိုရောကြီးကိုပဲလူမယ်ပေါ့နော်အဲ့လိုမျိုးအမတ်ကြီးအဲ့လိုကြံစည်နေတယ်အဲ့လိုတန်ဃာတွေအစင်နဲ့ဝါစင်နဲ့ထူလိုက်တာပေါ့နော်ကိုရောလေးတက်ထောက်မအပ်တော့ဘူးဆိုတော့အဲ့မဲ့တကယ်တမ်းကျတော့ဒီကိုယ်တော်လေးရောက်နေရရောက်မှအဲ့တင်ငင်းကြီးသူဖြစ်သွားတယ်တဲ့။မှားမဲ့ပြီးတော့အဲ့တင်ငင်းကြီးသူပြောသူဖြစ်သွားတယ်။ဒါနောက်လည်းသူ့ကိုပေးမိသွားတယ်ပေါ့နော်။အဲ့တော့
ဒါပေါ်ကုသိုလ်ကံအရာပေါ်လှည့်စားပြီးတော့ဒီကိုယ်တော်လေးပဲသွားရတော့ငယ်လေးကတော့သူကကြီးရဲ့လူကိုသူမလို့အောက်မေ့တာပဲဒါနဲ့သူကအံ့ဩပြီးတော့ဒရာပန္တိမတ္တမပရိဝေဇ္ဇတာယန္တာတွေပဲရှင်းရဖြစ်လာလဲပါဆိုတော့မဟုတ်ဘူးငါ့မှာဘာမှမရှိပါဘူးလောကုတ္တရာငါ့မှာမရှိပါဘူးဒါလို့ဆိုရင်ဒီပစိုးတဲ့အာရမယ်ဆိုဘာလို့မင်းပြောနိုင်တာရလဲတကယ်ရတော့မဟုတ်ဘူးအာမမာရာဇာအမတ်ကြီးတဲ့ကျွန်တော်ကသာရဏိယဓမ္မပုရောအာငါးစီသာရဏိယဓမ္မကိုဖြစ်ကျင်ထားတာအဲ့လိုသာရဏိယဓမ္မတရားကိုဖြစ်ကျင်တဲ့ကာလမှာစပြီးတော့ဘယ်နေရာမှာပဲသူကဘာနာခိုးပြီးသူကအပူဆုံးရတာအကောင်းဆုံးရတာဟောအဲ့မှာသူတို့ကသဘောကျတာသာရဏိယတို့သဘောပေါက်တာအဲ့ဒါမို့လို့အခုဦးဇင်းတို့လူတွေကစွန့်နေပါလိမ့်မယ်လေစားစေခြင်းလို့ပေါ့နော်အကုန်လုံးဟိုတတ်နိုင်တဲ့အပိုင်းတွေနဲ့ဖြည့်စည်းတယ်ဆိုတာလေသူကလည်းသူမမေ့ပျောက်သွားကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာထားတာတနည်းအားဖြင့်အိတ်တမစ္စည်းရတရားကိုအိုက်ထုတ်လိုက်တာပဲဒီနေရာမှာယံဖြစ်တာနဲ့ပတ်သက်ပြီးပရောတွေကိုဟောရင်းကနေဒီတရားတွေဟောလိုက်တဲ့အတွက်မိမိတို့ကသူကလည်းသူကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာကိုထားနိုင်ပြီအောင်ကြိုးစားကြမယ်နောက်ပြီးတော့တရားနဲ့တရားလည်းပဲသီလတွေစင်ကြယ်ခြင်းအတူပဲသီလတွေဟိုမကြိုးမပေါ့မပြောင်းမပြောင်းမကြောင်းစောင့်တရားခြင်းလည်းအတူပဲနောက်ပြီးတော့အယူသီလတွေလည်းတူအောင်ကြိုးစားအထုတ်မယ်နောက်ပြီးတော့ရလာတဲ့လက်လာပါတယ်ဟိုကချစ်တယ်တူတယ်မခံစားမယ်မျှဝေခံစားမယ်ဒါဆိုလို့ရှိရင်ပြစိတ်တဲ့တဝါနဲ့ဖြစ်ပေါ်ရအတွက်အဆင်ပြေပါလေတဲ့နော်အဲကြောင့်မလို့တဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီသာနိယဝုဆိုတော့ဝုစုရရဲ့နောက်တစ်ခုကဇမနာတိတ်တာပဲဖြစ်တဲ့အခါမှာဇွာသားတွေအာဇွာသားတွေအာလုံးကနော်ဘာဒရကာမဇွာသားတွေကဘေးကျရောက်တဲ့အခါမှာနာဂထေရီကိုမပြောဘဲနဲ့ထွက်ပြေးသွားကြတယ်ရွာလုံးထွက်ပြေးတယ်အဲ့မှာဘိက္ခုနီပဲကြံတကယ်ငါကတည်းကအာမနခင်ကျတော့ဒီမထေထေရီကကြည့်လိုက်တယ်ဟိုဒီရွာကြီးတရွာလုံးကလည်းအတန်လည်းမရှိတော့ပါလားဘာဖြစ်တာလဲကြည့်လိုက်တယ်ရှင်မယားလည်းရှင်မယားတော့ဘိက္ခုနီတွေထားခဲ့ပြီးတော့အကုန်လုံးတရွာလုံးထွက်ပြေးကုန်ပါပြီဗျာဘေးဒုက္ခတွေကျုံတော့ပါဗျာဆုံးစားတဲ့အချိန်မှာပေါ့အဲ့ဒီဘိက္ခုနီတွေကဆုံးခံခြင်းဆုံးစားခြင်းရောက်လို့ချင်းသင်္ကန်းတွေယုံပြီးတော့ဓွာတကားညောင်ပင်ကြီးရဲ့ရှင်မှာသွားရက်ကြတယ်ညောင်ပင်ကြီးကိုဟိုညောင်ပင်ကြီးကိုအစိုးရတဲ့နတ်ကနေဆက်နေအဲ့ခုနဘိက္ခုနီတွေကိုပေါ့နော်နာဂထေရီဘိက္ခုနီတွေကိုဆုံးနေပါလူကြတယ်ဘယ်မှမသွားရနဲ့ဗျာတဲ့ကျွန်မတို့မနေ့ကဆုံးမခြင်းကြာဒီညောင်ဝင်းအောက်မှာလာလာရပ်ပါပြားဆိုပြီးတော့အဲ့ဒီအဲသူတို့ကအများအားသူများတရွာလုံးမရှိဘူးသူတို့ဆုံးချက်ကြွမယ်လို့လည်းမရှိဘူးဆုံးလို့မယ်လို့လည်းမရှိဘူးဆုံးမခြင်းကြာညောင်ဝင်းအောက်သွားရညောင်ပင်သွားတာကလည်းအဲ့လိုနဲ့ဒီလိုမျိုးအဆင်ပြေနေကြတာသူ့မှာလည်းမောင်တယောက်ရှိတယ်အဲ့မထေရတဲ့နာဂမထေတဲ့နာဂမထေလို့ရှိတယ်အဲ့တော့ငါဒီနေရာမှာနေလို့တော့ဘူးဘေးဒုက္ခတွေများတယ်ငါဒီနေရာမှာနေတော့ဆုံးနေအဆင်မပြေဘူးငါဆုံးကုန်အဆင်ပြေအောင်တခြားနေရာပြောင်းမှပဲဆိုပြီးတော့သူ့ရဲ့ညီမရှိပေါ့ခုနအမလူတယောက်မှမရှိဘဲနဲ့ညောင်မေမှာတော်တော်အလှခံပြီးတော့အဆင်ပြေနေတဲ့ဘိက္ခုနီမရှိတော့တော့အကြောင်းကြောင်းမှလာတဲ့ခါသူ့အကိုဘုန်းကြီးလာမှန်းသိတော့သူ့တကမှာကြိုဆိုတာပေါ့နော်ဘယ်လိုသွားမှလဲဗျာအော်ငါတော့ငါနေတဲ့နေရာမှာအဆင်မပြေလို့အရှမ်းနေရာမှာသွားမလို့လို့ဆိုတော့သူ့ရဲ့အဆင်မပြေပုံတွေပြောပြတဲ့ခါကျရင်ကြောက်မှတညာညာအိပ်ပြီးမှအရှင်ဘုရားတခြားလူရှိနေတော့ပါဗျာပေါ့အ
အဲ့လိုပဲနောက်တစ်နေ့ကျတော့အဲ့ဒီဘိက္ခုနီမကြီးကဒီမှာလည်းမှတရားမှမရှိဘူးသစ်ပင်ရင်သွားပြီးတော့ဆွမ်းလာလဲပြီးတော့မထေသူ့ရဲ့အကိုပေါ့သူ့ရဲ့မောင်မထေကြီးရှင်းကပ်ပြီးတော့အိမံပိဏ္ဍပါဏပရိပုဗ္ဗာကန်ဆွမ်းနေပုံပြပါဗျာလဲစားရလားမသိဘူးဘုရားဒီငါညီမဘိက္ခုနီကငါ့ကိုလဲစားရမယ်ဆိုတော့ခက်ဆိတ်ဆိတ်ပဲနေတယ်အဲ့တော့သူကလူလဲတယောက်မှမရှိဘူးဒီဒီကမမှလည်းဆွနေပြည့်နေဆိုတော့ဘာကြီးမှမသိဘူးဖြစ်နေတော့သူ့ရဲ့မောင်ဘုံကြီးရဲ့နေပြီးတော့ဆွမစားရဲဖြစ်နေကြလာဆိုအဲ့ဒီမှာဒီကမပြောတယ်ဘိက္ခုနီမှာရှင်ဘုရားတဲ့ဘာမှတန်တရားပြည့်ပြီဆိုတာဘုံမေးတော့ပုံပြပါလဲစားရတာမဟုတ်ပါဘူးဗျာလို့အဲ့ဒါနဲ့အဲ့ဒီကမကဘိက္ခုနီမှာသူ့ရဲ့တပည့်ကြီးကိုကောင်းကင်ကိုပြစ်လိုက်အဘိဓိယအဲ့ဘုံကြီးရှိမယ်ကောင်းကင်မှာရပ်ပြီးသွားရက်ရက်လိုက်ပြီးတော့ဆန်းခွန်နဲ့ဆန်းမီခွန်နဲ့ပင်လာပြီးမြင့်သွားပြီးအဲ့မှာအပြည့်ကြီးပြန်ပါလာတယ်ပေါ့နော်နော်အဲ့လိုပြန်ဆိုတာအံ့ဩသွားတယ်တဲ့အဲ့လိုပြောပြောသူလည်းဝမ်းသာအားရနဲ့အဲမင်းနဲ့မမေးမလျော်တရားအားထုတ်ပြီးအဲ့ဒီကဖြတ်သွားတယ်အဲ့မှာတကယ်လို့သာဒီဘုံကြီးပေါ့လေနတ်ကလည်းကြံစည်နေပေါ့ဘိက္ခုနီရေဆုံးဖုံးမေးတော့ဘာမှပြဿနာမချဘူးတကယ်လို့မြတ်ဒီဘုံကြီးကဘိက္ခုနီလူတဲ့သူ့ရဲ့ညီမလူဆိုတော့မဖုံးမေးဘူးဆိုရင်တော့ငါဒီဘုံကြီးတမျိုးမျိုးနဲ့ငါလုံအောင်မှာပဲလို့ပြောလဲကြံစည်ကြတယ်အဲ့တော့နောက်တစ်ခါကျတော့အဲ့ညက်ကနေပြီးတော့ဘာလုပ်လဲလဲဆိုတော့အဲ့ဘုံကြီးမှာပြင့်ပြီးတော့အဲ့လိုလူလိုက်တယ်တဲ့နော်အဲ့ဘိတ်ဒါဘာကြောင့်လဲဆိုတော့လူတယောက်မှမရှိရတော့မှကိုယ့်ရဲ့စားတာတောက်ထားတဲ့အဝိစာနေရာထိုင်ခြင်းအကုန်လုံးမေတ္တာကံကမေတ္တာကိုစီကံမေတ္တာကံမတော်ကံထားပြီးတော့သီလစင်ကြယ်ပြီးတော့ကျင့်ကြံကြိုးကိုအားထုတ်ပြီးတော့သူကတော့ဆန်းနေကြည့်ကျင့်တာပေါ့ကျင့်လိုက်တဲ့အခါမှာဒီလိုမျိုးနတ်တရားတွေကြောင်းကြဆိုက်ပြီးတော့မှသာနေယောပြည့်စုံတဲ့ဘုံကြီးတွေတိတတ်ရှိတဲ့ဘိက္ခုနီတွေကိုဒီလိုမျိုးစီမံပေးပါတယ်ဆိုတာသူရှိပါတယ်အဲ့ဒါနဲ့ပတ်သက်လို့တရားနဲ့တရားခက်ခဲတွေကြုံလာတဲ့အခါမျိုးမှာဘာမှအငြင်းမပွားပဲနဲ့ခိုင်ရမပြူပဲနဲ့နော်နှုတ်နာမထိုးဘဲနဲ့တုံနဲ့တူရေကြီးသင်္နေမှုပဲသူ့ရဲ့အကျိုးအထူးလိုလားပြီးနေသွားဖို့ဆိုလည်းမှရေးကြီးတယ်အဲ့ဒါနဲ့ပတ်သက်လို့ဒီကောသံပီးရသုတ်တောင်ဟောတော်မူခြင်းဖြစ်ပါလေကောသံပီးရသုတ်တောင်ဟိုပြီးပြီးတော့ဒါခြင်းအဖြစ်ရံဖြစ်ခြင်းငင်းခုန်ခြင်းခိုက်ရခြင်းအိတ်တမစ္စရိယရေးကြီးတယ်အရင်ခံပါအိဒါဆိုတဲ့ညူဆူချင်းတရားမစ္စရိယဆိုတဲ့ဝန်တိုချင်းတရားတွေကင်းပြီးတော့မိမိတို့ဟာတရားနဲ့တရားနားလည်ပူရအောင်ကြိုးစားမယ်ညင်ခုမှုမဖြစ်စေဘဲနဲ့တရားနဲ့တရားနှိမ့်ဆက်မှုမရှိစေဘဲနဲ့ကလဟဆိုတဲ့တရားနဲ့တရားအယူတည်တာတူများစီရဲ့အဖြစ်အောင်ကြိုးစားမယ်အထူးသဖြင့်တော့အယူပေါ်တော့မံကန်တဲ့ဖြစ်စေတဲ့အယူအဲ့လိုကြိုးစားလို့ရှိရင်ဘဝအင်းမင်းအမပြောချွင်စရာရှမ်းပြေစရာငင်းငင်းစရာကောင်းတဲ့ဘဝတစ်ခုဒီဆောက်နိုင်မှာပါဒါကြောင့်မလို့ကောသံပြီးရဇတ်ကောသံပြီးရတုတ်တောင်နာကြားခြင်းအဖြစ်အိဒံမစ္စရာစိတ်ဒီအချိန်ကအိဒံမစ္စရာစိတ်ဒီပထားတော့ပဲတဲ့အိဒံမစ္စရာခင်းပြီးတော့ဖြူစင်တဲ့အယူမှန်ငန်တဲ့တိရတရားတွေပေါ့ဒီပြီးတော့ပြဉ္ဉံကျော်ကိုအားထုတ်ကြရင်တော့မြတ်စွာဘုရားအလိုရှိတဲ့အရိယာတို့ရဲ့တရားတွေပြည့်စုံကြမှာပါအဲကြောင့်မို့လို့အရိယာတရားတွေပြည့်စုံပြီးတော့နေထိုင်နိုင်ကြပါစေလို့ဆုတောင်းပေးဖြင့်ဒီဘောဓမံပြည့်သုတ်တံကိုနေကုန်းချုပ်လိုက်ပါတယ်အားလုံးကိုစိတ်နဲ့ပြန်ကျမ်းမှချမ်းသာကြပါဆရာပြပေးဆုနဲ့ပြပါဗျာဆရာတော်ပြန်ပေးတဲ့ဆုနဲ့တလုံးတော့ရတဲ့ပြည့်စုံပါစေဗျာဆရာတော်ကြီးနဲ့တကွာတရားချစ်ခင်ပါရမီရှင်ပေါင်းလို့ဗျာဒီကေဒေသနာနဲ့ဓမ္မပဒလေးလာမှုသင်္นานဤဒုတိယနှစ်ဝက်42အမြောက်နေ့သင်္นานအောင်မြင်စွာပြီးဆုံးခဲ့ပြီဖြစ်ပါသည်ခင်ဗျာတို့ဖြစ်ပါ၏ဗုဒ္ဓသာသနာစိတံတိတ်တူသုံးညင်ရွတ်စုပူဇော်ပြီးသ
Tena a yodain bido mubayan, lim ya yudhidwa liyauta panja apadipia.